ပညာရေးစနစ်ပြုပြင်ပြောင်းလဲရေးနိုင်ငံလုံးဆိုင်ရာကွန်ရက်ပညာရေးဆွေးနွေးပွဲကိုစကိုင်းတိုင်းဒေသကြီးမုံရခိုင်မုံရမြို့တော်ခမ်းမမှာဒီဇင်ဘာလ15ရက်နေ့နံနက်9နာရီအချိန်ကကျင်းပခဲ့လို့သိရပါတယ်။အဲ့ဆွေးနွေးပွဲမှာပညာရေးနဲ့ဆက်စပ်တဲ့တဘာဝပတ်ဝန်းကျင်ကိစ္စရပ်တွေအတမူဝန်ကြောင့်ဆိုင်ရာကိစ္စရပ်တွေပညာရေးပြုပြင်ပြောင်းလဲမှုနဲ့ပတ်သက်တဲ့ဆရာဆရာမတွေမိ
ဒီဖြစ်တာဟောမှာပါတယ်စာရီနဲ့ရတာတွေ့တယ်ဟိုဒီဖြစ်တာဟောမှာပါတယ်စာရီကမြတ်တော်ဖြစ်တော့ဒီပြိမာမှာရှိတဲ့ပြည်နဲ့ပုံပြကိုင်ကြီးကိုတိုင်းနာဒေသတွေနဲ့ကိုင်ကြီးမှာရှိတဲ့ပြည်တလေးထုံးဆောင်ရေးခြင်းဘာသာစကားစသဖြင့်ကိုကိုင်ကြီးတွေ့တယ်ဒါပြည်ပြောင်းလဲမှုမှာတိုင်းနာတွေတောင်းဆိုတာလေမိခင်မှာစာရီတင်ချခွင့်မှာအဲ့ဒါပြောင်းလဲမှုမှာမပါဘူးဒါကြောင့်သမဂ္ဂတွ
ဒီမှာနိုင်ငံမှာပညာရေးစနစ်ပြုပြင်ပြောင်းလဲရေးဆိုကစာသင်ကျောင်းတွေကိုတိုးချဲ့တိစောက်တာအလားတူသင်ရုံးညွန့်နှံတွေကိုပြုပြင်ပြောင်းလဲတာသင်ကြားနေ့စနစ်ပြုပြင်ပြောင်းလဲတာတွေရှိနေပြီအဲ့ဒီအပြောင်းလဲတွေဟာပညာရေးစနစ်ပြုပြင်ပြောင်းလဲတာမဟုတ်ဘဲလူအဖွဲ့အစည်းအတွက်လူအပ်ချက်တွေကိုဖြည့်ဆည်းပေးတဲ့ပညာရေးစနစ်မျိုးဖြစ်ရမယ်လို့ထောက်ထားညွှန်ညွှန်သိန်းကပြောကြားပါသေးတယ
ကျွန်တော်တို့ပညာရေးစနစ်ကိုတာဝန်ယူနေတဲ့လူတွေကခေတ်ဆက်ဆက်ကမြန်မာဂျူရိုကရေစီရန်တရားမှာတော်ဝင်လှုပ်ရှားလာခဲ့ကြတဲ့လူတွေဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်ဟိုလွတ်လပ်တဲ့ပညာရေးစနစ်ရဲ့အတီးပွင့်အရသာတွေကိုသူတို့မခံစားနိုင်တဲ့အတွက်ကြောင့်မလို့မခံစားခဲ့ရတဲ့အတွက်ကြောင့်မလို့သူတို့ကိုယ်တိုင်ကလွတ်လပ်တဲ့ပညာရေးစနစ်ရဲ့အတီးပွင့်မသိတော့ဖန်ဖန်ပြီးနိုင်ဘူးပေါ့နော်အဲ့ဒီဘက်မှာဟိုချွေးရင်းချက်တွေအားနဲ့တက်ရှိနေတာပေါ့နော်ပညာရေးစနစ်ပြုပြင်ပြောင်းလဲရေးနိုင်ငံလုံ